င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှငတီလဆောင်ကနာကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ24ရက်နေ့မှာကြက်ရောက်တဲ့မွန်းနေ့ရှင်များကတော့ကြောင်မဲမြို့မှာခင်ခင်စိန်ကြောင်မဲမြို့မှာပဲနန်တူတူရရဆောင်မြို့တမစေကမ်းမှာဒေါက်တာခင်မျိုးတွဲကျိုင်းတုံမှာမခင်ဝိုင်ဘော်လခဲမြို့မှာထန်းရှင်းပြောင်ရေဦးမှာအဲလိဇဘက်မတိရာချုံချမ်းသာရွာမှကိုမင်းအောင်ချစ်ဖျားရွာမှတတဲဖြူရေဦးရွှေပီတာမှတော်မြဝင်းတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ရေဦးရွှေပီတာမှတော်မြဝင်းကဒီကနေ့မှကြက်ရောက်တဲ့မွေးနေ့မှာဘုရားရှင်ကပေးသနာတော်မူသောကျေးဇူးတော်များအတွေ့အထူးကျေးဇူးတင်ရင်းနဲ့ဆက်လက်ပြီးတော့ကျေးဇူးတော်များစရတဲ့ဘူးတိုး၍ခံစားရရှိနိုင်ရန်အတွက်ဆိုပြီးတော့ကိုယ်တိုင်နားဆင်မို့ရန်မွေးနေ့ဓမ္မသချင်းတောင်းဆိုလို့လာပါတယ်ဒီကနေ့ဇန်နဝါရီလ24ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပင်းနေကြသူများတောင်းဆိုထားကြသူများအားလုံးပေါ့ဘုရားရှင်ရဲ့ကောင်းခြင်းများစတဲ့တဘူတို့၍ခံစားရပါစေကြောင်းအဆက်တမတရားမြန်မာပိုင်းစီတယ်မှာဝန်တော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်တောင်းပေးရင်ကေတန်ရှင်ငွေဝင်တည်ဆိုထားတဲ့တို့များမယမ်းမြေဆိုတဲ့ဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ်မြန်မာပြည်ဘာသွေးချင်းများတွေစုံစည်းခဲ့တဲ့ချစ်ချင်းစီလုံး
ဒီကနေ့ကြာနာတဲ့ကျန်စာရမဆာဒန်နှစ်ဆူရဲ့အကြောင်းလေးအများကြီးတွေ့ရမှာဖြစ်ပါတယ်။အဲဆာဒန်နှစ်ဆူရဲ့အလုတ်ကသူ့ရဲ့အဓိကအလုတ်ကဘာလဲဆိုရင်လူတွေကိုစိတ်ဝမ်းကွဲပြားအောင်လုပ်တဲ့အလုတ်ကသူ့ရဲ့ main point ပဲ main target ပဲဖြစ်တယ်။တယောက်နဲ့တယောက်တွေးကွဲတာကိုသူအင်မတန်မှပျော်တဲ့ပုံကိုဖြစ်တယ်။ကဘာဦးဆာမာတွေက RNA ဧဝနဲ့ဖျားနဲ့ပေါင်းစပ်နေချစ်ခင်ပျော်ရွှင်နေတာကိုသူများကောင်းစားတာကိုမကြည့်ကျင်တဲ့ပုဂ္ဂိုလ်ကစရတယ်မဖြစ်တယ်။ဒါကြောင့်မလို့ဖျားနဲ့လူသားတွေတွေးကြွယ်အောင်လို့ကြားထဲကနေပြီးမှဧဝါနဲ့အာရံကိုဖျားအောင်တွေးဆောင်ပြီးမှဖျားပြင်းညက်ထားတဲ့အရာလေးကိုစံကျင်ချိုးဖောက်အောင်သူတွေးဆောင်ခဲ့တာဖြစ်တယ်။ဖျားနဲ့လူသားတွေပျော်ရွှင်နေတာကိုမမြင်ချင်တဲ့ပုဂ္ဂိုလ်ကတော့စရတယ်မဖြစ်တယ်။ဒါကြောင့်စရတဲ့နှစ်ဆိုးဆိုတာဘယ်လိုဟာမျိုးလဲဆိုရင်သူများကောင်းစားတာမမြင်ချင်တဲ့ပုဂ္ဂိုလ်စိတ်ဝမ်းကွဲအောင်ပြုလုပ်တဲ့ပုဂ္ဂိုလ်ဟာစရတဲ့နှစ်ဆိုးပဲဖြစ်ပါတယ်။ဒါကြောင့်မလို့ခဏလေးကျွန်တော်တို့တွေလောကမှာလည်းပဲဒီလိုပုံကိုယ်တွေအများကြီးရှိတယ်အသင်အဖွဲ့တွေဂျာတမစေဝန်ကွန်အောင်လုပ်နေတဲ့ပုံကိုယ်တွေအများကြီးရှိတယ်ဒါတွေကတော့နှစ်ဆူရဲ့ကြေးကျုံတွေပဲဖြစ်ပါတယ်ခဏကြားနာတဲ့ကျမ်းစာထဲမှာလည်းဘုရားရှင်ကသတိပေးထားတယ်တိုင်းနိုင်ငံနိုင်ငံတစ်နိုင်ငံနိုင်အချင်းချင်းစိတ်ဝမ်းကွဲပြားလင်ထိုနိုင်ငံသည်မတည်တတ်နိုင်တယ်ထိုသူအိမ်တိအိမ်၌အချင်းချင်းစန့်ကျင်ကွဲပြားလင်ထိုအိမ်သည်လည်းမတည်တတ်နိုင်နိုင်ငံတစ်ခုမိသားစုတခုခြေရွာတခုမြို့နယ်တခုမှာအချင်းချင်းတွေးကွဲလာပြီးဟိဆင်သေးကြတယ်အဲ့ဒီဟာလုံးဝတည်တတ်မှာမဟုတ်ပါဘူးခဏဒီချင်းဒီကဒီအတိုင်းတောင်မှာကျွန်တော်အချင်းချင်းစည်းစည်းလုံးလုံးနဲ့ကိုသွားခြင်းနဲ့ပန်းနိုင်တခုကိုအရောက်သွားလာနိုင်အောင်မှာဖြစ်တယ်ဒီရက်ပတ်တည်းမှာအားရလာတာဘာတွေလဲဆိုရင်ဘာသာပေါင်းစုံချစ်ချင်းခင်နဲ့အတူလက်တွဲလာတာကိုတွေ့ရတယ်ဒီချိန်မှာဘာသာတွေမခွဲကြတော့လူမျိုးတွေမခွဲကြတော့စိတ်ဓာတ်တွေမကွဲပြားကြတော့တူညီတဲ့စိတ်ဓာတ်တူညီတဲ့ပန်းနိုင်သူညီတဲ့ရည်မှန်းချက်တွေနဲ့ကျွန်တော်တို့ကအများအတွက်ဖျားအတွက်နိုင်ငံအတွက်ကြိုးစားနေကြတာတွေ့တဲ့အတွက်အင်မတန်မှဝမ်းသာရတယ်အင်မတန်မှဂုဏ်ယူပါရတယ်။ဘာဖြစ်လို့လဲကျွန်တော်တို့အားလုံးဟာပြန်ပြီးတွေ့တွေ့ကြည့်မယ်ဟိဆင်တော့မိဦးဖာဦးကနေမှအတူတူဆင်းသက်လာတဲ့ဆွေမျိုးသားချင်းအရင်းချာတွေပဲဖြစ်ပါရတယ်။အာရန်နဲ့အေဝါဆိုတဲ့မိဦးဖာဦးကနေပြီးမှဆင်းသက်လာတဲ့အတွက်ကြောင့်မလို့အားလုံးကတမိသားစုတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်မလို့ကမ္ဘာရွာနောက် globalization ကမ္ဘာကြီးရဲ့ရွာတစ်ခုလိုဖြစ်လာပြီတပြေးနဲ့ကြုံလာနောက်ဆုံးတော့မိသားစုတစုရဲ့အောက်မှာပဲเนาะမိဦးဖာဦးရဲ့အောက်မှာပဲကျွန်တော်တို့အားလုံးကတစုတဝေးတည်းပဲဖြစ်ကြရမှာပဲဒါကြောင့်မလို့တစုံတယောက်ထိခိုက်တယ်တစုံတယောက်ဒုက္ခရောက်တယ်ဟိစင်ကျွန်တော်တို့ထိခိုက်တာနဲ့အတူတူပဲတစုံတယောက်ကငတ်ပြတ်နေတယ်
တစုံတယောက်ကတော်ရမှာပြေးနေရတယ်တစုံတယောက်မှာစားစရာမရှိဆိုရင်သူတို့တွေဒုက္ခရောက်တာဟာလည်းပဲကျွန်တော်တို့ဒုက္ခရောက်တာနဲ့အတူတူပဲခံစားမှာဖြစ်တယ်ဘာဖြစ်လို့လဲကျွန်တော်တို့တွေကအတူတူပဲဖြစ်တဲ့အတွက်မျှဝေခံစားပြေးနေရမှာပဲဖြစ်တယ်ပြစ်ထားလို့မရဘူးတယောက်ဒုက္ခရောက်တာအားလုံးဒုက္ခရောက်တာနဲ့အတူတူပဲဆိုတဲ့စိတ်ကိုမွေးရမှာပဲဖြစ်တယ်ကိုမိသားစုဝင်တွေကအရင်ချာတွေကတယောက်ဖြစ်မှကိုကဒုက္ခရောက်တယ်လို့ထင်ကြတယ်တကယ်ဆိုမြန်မာနိုင်ငံဆိုတဲ့နိုင်ငံတစ်ခုအတွင်းမှာနေရတဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံဆိုတာကျွန်တော်တို့ရဲ့မိသားစုလေးပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီထဲမှာအတူဆုံးတရားဒုက္ခရောက်တဲ့ဟေးဆိုရင်ဒိန်းတို့ဒုက္ခရောက်တာနဲ့အတူတူပါပဲဒါကြောင့်မလို့ကျွန်တော်ဒီတိုင်းကြည်မနေပါနဲ့လက်ပိုက်ကြည်မနေပါနဲ့ကိုလှုပ်နိုင်တဲ့ကန္နာတစ်ခုကနေပြီးမှပေါင်ဝဲမှာဖြစ်တယ်ဘာဖြစ်လို့လဲဒီလူတွေဒီပုဂ္ဂိုလ်တွေကသူတို့ရဲ့မိဘတွေသူတို့ရဲ့ညီကိုတွေသူတို့ရဲ့သားသမီးတွေပဲဖြစ်တဲ့အတွက်ကြောင့်မိသားစုလေးတစုပါပဲဒါကြောင့်မလို့ကျွန်တော်တွေကသူကန္နာကုကန္နာသူလုံးမယ်ငါလုံးမယ်ဆိုပြီးသွေးကွဲနေလို့မရပါဘူးခန္ဓာကိုယ်ကြီးမှာကြည်ကြည်ပါခြေတွေလက်တွေတော့သူ့နေရာနဲ့သူအသုံးတည့်တာပဲခြေကငါလက်မဟုတ်တဲ့တကြောင်မလို့ငါလက်မလျှော့ဘူးညင်းနေလို့မရဘူးလက်ကလည်းငါအလုံးမလို့ဘူးဟေ့စင်ဒီခန္ဓာကိုယ်ကြီးကဘယ်လိုလှရှားတော့မှလဲမျက်စိကလည်းငါနဲ့မဆိုင်ဘူးသူမျက်စိစုံပိတ်နေကျွန်တော်လိုရာခီးကိုရောက်မှမဟုတ်ဘူးကျွန်တော်နေရာကျွန်တော်လက်နေရာလက်ပါးစပ်မျက်စိစတဲ့ကိုင်ကအစိပ်ပိုင်းအားလုံးကကြာရကန္နာအတီးအတီးရနေပြီးမှဟန်ချက်ညီလှုပ်ရှားရတဲ့ကြောင့်မလို့ဒီခန္ဓာကိုယ်ရဖွံ့ဖြိုးတိုးတက်လာမယ်ဒီခန္ဓာကိုယ်ဆက်လက်အသက်ရှင်နေနိုင်တာကဒီတစ်ခုချင်းစီရနေပြီးမှပူပေါင်းပါဝင်တဲ့အတွက်ကြောင့်မလို့ဒီခန္ဓာကိုယ်လှုပ်ရှားသွားလာနိုင်ခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ဓမ္မမိတ်ဆွေတို့ကျွန်တော်အားလုံးကတမိသားစုတွေပါပဲဒါကြောင့်မလို့ဘုရားရှင်တော်သတိပေးနေတယ်ဒီမိသားစုတွေမှာစိတ်ဝင်ကြွအောင်မလုပ်ကြပါနဲ့စိတ်ဝင်ကြွအောင်လုပ်တဲ့သူတွေဟာနှဆိုးပဲဖြစ်တယ်နှဆိုးနှမိတ်ဆာတွေပဲဖြစ်တယ်နွားကွယ်ရင်ကြားဆွဲမယ်ဒါကြောင့်မလို့မိသားစုဆိုတဲ့စိတ်တက်လေးထားပြီးမှအားလုံးကိုချစ်ခင်နေအောင်ကိုယ့်ထက်ဒုက္ခရောက်တဲ့သူတွေကိုကူညီပေးနိုင်အောင်အမြဲတမ်းကြိုးစားပါစိတ်ထဲမှာလည်းအမြဲတမ်းသတ်မှတ်ထားပါငါတို့အားလုံးကတမိသားစုတွေပဲဖြစ်တယ်တနိုင်ငံထဲပဲနေတယ်တကမ္ဘာထဲမှာပဲနေကြတဲ့အတွက်ကြောင့်မလို့အားလုံးနဲ့သက်ဆိုင်နေဆိုတဲ့စိတ်တက်ကိုမွေးမြူရင်းနဲ့မိသားစုစိတ်တက်လေးထားနိုင်အောင်ဆက်လက်ပြီးမှအကောင်းဆုံးကြိုးစားသွားကြပါစို့ဒေါ်ရရှင်ကြီးကိုမောင်နှမပေါင်းတို့ဒီတစ်ပတ်အသီးတရာအညာတစ်ခုအစီအစဉ်မှာ Francis Cardinal Arense ရေးသားပြုစုတဲ့ Religions for Peace စာအုပ်အပိုင်း18ကိုဆက်လက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာငြိမ်းချမ်းရေးအတွက်ဆုတောင်းခြင်းဤအကျိုးကျေးဇူးကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင်ဒေါ်ရရှင်ကြီးကိုမောင်နှမပေါင်းတို့ဆုတောင်းခြင်းပြုနေတဲ့အချိန်မှာလူရဲ့ဝိညာဉ်ကယောသားခြင်းအမှန်တရားနှိမ်ချခြင်းမိမိရဲ့ကိုယ်ပိုင်တာဝန်ကိုလက်ခံခြင်းဒါတွေအတွက်အာယုံစိုက်ပြီးတော့ဖြစ်လာစေပါတယ်။ဖျားနဲ့လူအကြာအထက်နဲ့အောက်ဒေါင်လိုက်ဆူတောင်းခြင်းပြုတဲ့အခါမှာဆူတောင်းခြင်းပြုနေတဲ့နံဝိညာဉ်ကဖျားကိုဖန်ဆင်းရှင်အဖြစ်အတိမတ်ပြုနေတယ်။အကယ်၍လူအတိုင်းဝိုင်းမှာတည်ငြိမ်အေးချမ်းခြင်းကိုရရှိစေဖို့ဆိုရင်ဖျားဤအလိုတော်ကိုလူတွေကလိုက်လျှောက်သင်ကြတယ်လို့အတိမတ်ပြုနေတယ်ဖျားကလူတွေရဲ့အမျိုးမျိုးသောအဖြစ်တွေကြောင့်ထိခိုက်ခြင်းခံနေရတဲ့သူအဖြစ်နဲ့ဆူတောင်းတဲ့အခါမှာမိမိကအတိမတ်ပြုနေတယ်။ဆူတောင်းခြင်းကိုအာယုံစူးဆိုက်စွာနဲ့နှိမ်ချစွာယုံကြည်စိတ်ချမှုရှိစွာမလျှော်သောဇွဲနဲ့ဆူတောင်းမယ်ဆိုရင်ဖျားဤကယ်တင်တော်မူခြင်းကြီးစွာတော်ကိုရရှိနိုင်ဖို့ရန်အတွက်နံဝိညာဉ်က၎င်းကိုယ်ကိုတကားဖွင့်လိုက်ခြင်းဖြစ်ပါတယ်။ကမ္မထံထိုင်တဲ့အခါမှာဆူတောင်းတဲ့အခါမှာမိမိကိုတခြားလူတွေကမြင်တွေ့စီလိုတဲ့အတိုင်းမဟုတ်ဘဲနဲ့မိမိကိုယ်ကိုအရှိကိုအရှိတိုင်းမြင်လာစေပါတယ်။ဒါကြောင့်သူတစ်ပါးကိုဖိနှိပ်ထိခိုက်နေစေတဲ့သူကမိမိရဲ့အပြုအမူအတွက်အတိတ်ပဲကင်းမဲ့တဲ့ဖြောင်းချက်စင်ကြယ်တွေမိမိကိုယ်ကိုပြန်ပေးမနေတော့ဘဲနဲ့မိမိရဲ့အမားကိုဝန်ခံလိုတဲ့စိတ်နောင်တရပြီးတော့ခွင့်လွှတ်ခြင်းကိုတောင်းခံလိုစိတ်တွေပို့ပြီးတော့ဖြစ်လာပါတယ်။ထိုကဲ့သို့သောစိတ်ထားကငြိမ်းချမ်းရေးအတွက်အထောက်အကူပြုသောစိတ်ထားဖြစ်ပါれ။နောက်တစ်ခါရေပြင်ကြီးအလျားလိုက်ဆက်ဆံရေးဖြစ်တဲ့အခြားလူများနဲ့ဆက်ဆံရေးမှာကြတော့ကမ္မထမ်းထိုင်ခြင်းနဲ့ဆူတောင်းခြင်းကဘလို့အထောက်အကူဖြစ်စေတယ်လဲဆိုရင်အခြားသူတွေရဲ့အခွင့်အရေးတွေကိုအတိမတ်ပြုလာစေတယ်။တခြားသူတွေအပေါ်မှာပြုလုပ်ပေးရမယ့်မိမိရဲ့တာဝန်တရားကိုပို့ပြီးတော့သဘောပေါက်လာစေတယ်။မိမိရဲ့အပြုအမူတွေမှာလစ်ဟာမှုတွေရှိရင်ဒါတွေကိုလက်ခံလာစေပါれ။တယောက်ကိုတယောက်အပြန်အလှန်လေးစားခြင်းမတူညီမှုခြားနားမှုတွေရှိပေမဲ့အခြားသူများကိုလက်ခံလာနိုင်ခြင်းနောက်ဆုံးအခြားလူများကိုမေတ္တာတရားထားနိုင်လာခြင်းတို့ကစစ်မှန်တဲ့ကမ္မထမ်းထိုင်ခြင်းဆုတောင်းခြင်းကနေရလာနိုင်တဲ့
မျော်လင့်နိုင်တဲ့အရာတွေဖြစ်ပါတယ်။ဒါတွေကငြိမ်းချမ်းရေးကိုအထူးဖြစ်စေတဲ့အရာတွေဖြစ်ပါတယ်။နောက်ပြီးကမ္မထန်ထိုင်ခြင်း၊ဆုတောင်းခြင်းဖြင့်လူသားတွေအားလုံးအသုံးပြုဖို့ရန်အတွက်ဘုရားရှင်ဖန်ဆင်းပေးထားတော်မူတဲ့ကမ္ဘာမြေကြီးရဲ့အရင်းအမြစ်တွေပေါ်မှာလူတွေမှန်ကန်တဲ့စိတ်ထားရှိနိုင်ရအောင်ဖြစ်လာစေပါတယ်။သောတာရှင်ကြီးခိုးမောင်တို့ပေါင်းတို့အထက်ကပြောခဲ့တဲ့အချက်တွေကနေဘာဖြစ်လာရမလဲဆိုရင်ငြိမ်းချမ်းရေးအတွက်မိမိတို့ရဲ့ဘာသာတွေကိုသင်ကြားပေးတဲ့အခါမှာဘာသာတရားတွေရဲ့အရေးကြီးတဲ့ကဏ္ဍတစ်ခုကငြိမ်းချမ်းရေးအတွက်စူတောင်းမှုလိုအပ်တဲ့အကြောင်းလူတွေကိုသင်ကြားပေးဖို့ဖြစ်ပါတယ်။လူတွေရဲ့စူးစမ်းလှုပ်ဆောင်မှုကြောင့်ရလာတဲ့ရလတ်တစ်ခုဖြစ်တာထက်ငြိမ်းချမ်းရေးဆိုတာကျွန်တော်တို့တွေဘုရားထံတော်ကနေတောင်းလျှောက်ကြရမယ့်စုကျေးဇူးတစ်ခုဖြစ်ပါတယ်။1986ခုနှစ်ကမ္ဘာငြိမ်းချမ်းရေးနှစ်မှာကမ္ဘာကြီးငြိမ်းချမ်းမှုစုတောင်းရန်အတွက်ကမ္ဘာဘာသာအသီးသီးကကိုစလေတွေကိုပိုယန်မင်းကြီးဂျွန်ဘောသဇေကန်က RCC မြို့ကိုဖိတ်ခေါ်ခဲ့တဲ့အချိန်မှာသတင်းစာတစ်စောင်မှာအရီဒါအာဘော်ဖြစ်တဲ့ခေါင်းစဉ်ကိုအခုလိုရေးပြီးတော့ထွက်လာပါတယ်ငြိမ်းချမ်းရေးအတွက်စုတောင်းနေုံနဲ့မလုံလောက်ဘူးငြိမ်းချမ်းရေးအတွက်လက်တွေ့လှုပ်ကြရမယ်တဲ့ဒါပေမဲ့ပိုယံမင်းကြီးဂျွန်ဘောသဇေကန်အလေးပေးဖော်ပြလိုတဲ့အချက်ကဒီအရာနဲ့ဆန့်ကျင်ဘက်ဖြစ်ပါတယ်။ငြိမ်းချမ်းရေးအတွက်လှုပ်ရှားလှုပ်ဆောင်နေုံနဲ့မလုံလောက်ဘူး။ငြိမ်းချမ်းရေးအတွက်စူတောင်းကြဖို့လိုအပ်တယ်။စူတောင်းခြင်းဖြင့်ကျွန်တို့ရဲ့အားနည်းချက်တွေရောအားသာချက်တွေရောနှစ်ခုစလုံးကိုသတိပြုမိလာစေပါတယ်။ကျွန်တို့မှာအားနည်းချက်တွေရှိတယ်။ဘာကြောင့်လဲဆိုတော့လူဆိုတာအပြစ်သားဖြစ်ပြီးတော့လူရဲ့အသိဉာဏ်နားလည်နိုင်စွမ်းကအကန့်အသတ်ရှိတယ်။လူဟာပျက်စီးလွယ်တဲ့တရားဖြစ်တယ်ကျွန်တို့တို့မှာအားသာချက်တွေလည်းရှိပါတယ်ဘာကြောင့်လဲဆိုတော့ကျွန်တို့တွေဟာကိုယ့်ဘာသာကိုတယောက်တည်းမဟုတ်ပါဘူးကျွန်တို့ကိုဘယ်တော့ခါမှစွန့်ပစ်သွားတော်မမူတဲ့ဘုရားရှင်ကကျွန်တို့ကိုကူညီဆောင်မပေးလျက်ရှိနေတော်မူပါတယ်ဒါကြောင့်စူတောင်းခြင်းဖြင့်နှိမ်ချတဲ့စိတ်နဲ့ငြိမ်းချမ်းရေးတွေဆက်လက်ပြီးတော့ကြမ်းကြမ်းခံလှုပ်ဆောင်နိုင်စေတဲ့မျှော်လင့်ခြင်းခွန်အားကိုရရှိစေပါတယ်မြန်မာရဲ့အစိုးရများနဲ့နိုင်ငံတကာဆက်ဆံရေးအရေးကြီးမှုကိုပိုယဟန်မင်းကြီးဂျွန်ဘောသဇေကန်ကအတိအမှတ်ပြုပါတယ်။ကမ္ဘာငြိမ်းချမ်းရေးအတွက်စူတောင်းရာနေ့အဖြစ်နဲ့ပိုယဟန်မင်းကြီးက RCC မြို့ကိုဖိတ်ခေါ်ခဲ့ရခြင်းရဲ့အရွယ်ချက်ကစူတောင်းမှုအရေးကြီးတဲ့အကြောင်းအလေးပေးဖော်ပြဖို့ဖြစ်ပါတယ်။ဘာသာပေါင်းစုံအတူတကွစုယုံနေကြတဲ့အချိန်အဖွင့်မိန်ကုန်းမှာပိုယဟန်မင်းကြီးကအခုလိုမိန်ကြားခဲ့ပါတယ်။ဘာသာရေးခေါင်းဆောင်တွေအများအပြားဒီကနေ့စုတောင်းဖို့ရန်အတွက်အတူစုယုံနေကြခြင်းကို၌ကငြိမ်းချမ်းရေးမှာအခြားရှုထောင့်ဆိုတာရှိသေးတယ်။နိုင်ငံရေးကြားဝင်ညှိနှိုင်းဆောင်ရွက်ပေးခြင်းတွေနိုင်ငံရေးအပေးအယူနည်းဖြင့်ညှိနှိုင်းခြင်းတွေဒါမှမဟုတ်စီးပွားရေးညှိနှိုင်းခြင်းတွေကြောင့်ရလာတဲ့အကျိုးရလဒ်ကြောင့်မဟုတ်ဘဲနဲ့ငြိမ်းချမ်းရေးကိုဖော်ဆောင်နိုင်တဲ့အခြားနည်းလမ်းတစ်ခုရှိသေးတယ်ဆိုတာကိုကဘာကြီးကိုသိစေခြင်းဖြစ်တယ်။၎င်းကတော့စုတောင်းခြင်းဤရလဒ်ဖြစ်ပါတယ်။ဘာသာအသီးသီးမှာကျွန်တို့လူတွေရဲ့စွမ်းဆောင်နိုင်ခြင်းများထက်ပါလွန်နဲ့မြင့်မြတ်တဲ့တကူတော်နဲ့ဆက်သွယ်မှုကိုဖော်ပြခြင်းဖြစ်ပါတယ်လို့ပုယံမင်းကြီးဂျွန်ဘောသဇေကန်ကမိန့်ဆိုခဲ့ပါတယ်။ Ephesu ဩဝါဒစာအခန်းကြီး2အခန်းငယ်14မှာဖော်ပြထားသလိုငြိမ်းချမ်းခြင်းဤအရှင်ဖြစ်တော်မူသောယေရှုခရစ်တော်ဘုရားရှင်ကိုရတိုင်းကငြိမ်းချမ်းခြင်းဟာဖျားဤယေရှုတော်ဖြစ်တဲ့အကြောင်းတပည့်တော်ကြီးတွေကိုရှင်းရှင်းလင်းလင်းမိန့်ဆိုခဲ့ပါတယ်။ရှင်ယောဟန်အခန်းကြီး14အခန်းငယ်29ငြိမ်းချမ်းတရားခြင်းကိုသင်တို့၌ငါထားခဲ့၏ငါ၏ငြိမ်းချမ်းတရားခြင်းကိုသင်တို့အားငါပေး၏ဤလောကပေးသည်ကဲ့သို့သင်တို့အားငါပေးသည်မဟုတ်သောတာရှင်ကြီးကိုမောင်နှမအပေါင်းတို့အတူတကွစုယုံပြီးတော့စုတောင်းကြခြင်းဖြင့်ငြိမ်းချမ်းရေးအတွက်ဘလို့အထောက်အကူဖြစ်စေတယ်ဆိုတာလေ့လာကြည့်ကြရအောင်စုတောင်းခြင်းကိုပြုတဲ့အခါမှာလူရဲ့နှလုံးသားကိုအမြင့်မြတ်ဆုံးဖြစ်တော်မူတဲ့ဘုရားထံတော်သို့ဖွင့်ပေးတယ်လူရဲ့နှလုံးသားထဲမှာလူရဲ့အော်တာဘတ်စိတ်ထဲမှာရေးထားတဲ့ဖရာဤဥပဒေသားတွေဖရာဤနီလန်းတော်တွေဖရာဤပြည့်ညတ်တော်တွေထံကိုလူရဲ့နှလုံးသားကိုဖွင့်ပေးတယ်။ဆူတောင်းခြင်းဖြင့်မိမိရဲ့ဘေးနားမှာရှိတဲ့အခြားလူတွေထံကိုမိမိရဲ့နှလုံးသားတကားကိုပွင့်စေတယ်။ယိုသေးခြင်းနားလေပေးခြင်းလေးစားခြင်းချစ်ခြင်းဖြင့်သူတို့နဲ့မှန်ကန်တဲ့ဆက်ဆံရေးတည်ဆောက်နိုင်စေဖို့မိမိတို့ရဲ့နှလုံးသားတကားတွေကိုပွင့်စေတယ်။ဒါကြောင့်1992ခုနှစ်ကမ္ဘာငြိမ်းချမ်းရေးနေ့အတွက်အမှာစကားမှာပိုယံမင်းကြီးဂျွန်ဘောသဇေကန်ကအခုလိုမိန့်ဆိုခဲ့ပါတယ်။ဆူတောင်းခြင်းသည်ကျွန်တို့ကိုအကျိုးအထူးအဆုံးပေါင်းဆက်ပေးတဲ့နှောင်ကြိုးဖြစ်တယ်။မညီမျှခြင်းတွေ
มันยากจริงนี่น่าเลยมุดเลยจริงนี่ขาดีจริงยศมองดีจริงนี่ก็จอลวาบีดอกภาษาเวนุยเตียวก็เตียวตัวอิสุนัยโดนยาดีสุดดาวจริงพี่เด้พยานเนี่ยอาจารย์ดอลูดามยานเนี่ยมันกันดอสั่งยิ่งจริงก็สมันสวาพอบยาบีจริงพี่เด้สุดดาวจริงดียิ่งเชื่อด้วยบ่าวลักษณะเป็นสมุพี่เนี่ยบีพี่เด้ลูกโอเยฮัมจีจอมบอดสักเก่งอ่ะไม่สู้เก็บอะไรสุดดาวจริงพี่เด้สิ่งนี้สิทธากะ อีกว่าโลกอี้ยารีเย่แต่โบอันนี้มีอะไรแล้วก็โน้ยแต่โบรีโอดูรีโอเต็มไปอ่ะเบี้ยบาร์เลยโลกอี้ยารีโบมาแต่อินเดียคุ้มที่มีมีรอยสิ่งก็เก่งกว่าเอาเนี่ยจริงมีมีก็เทิงโชว์โชว์จริงแต่ยาจริงจริงเจ้าหนี้ก็บาดาเดียไม่อาจจะกันเจ้าเบี้ยบาร์เลยแต่ก็ยิ่งเชื่อดีสาวยันด้วยจะอุปสิทธิ์เลยยาเบี้ยบาร์เลยปัจจุบันเลยสุดอ่ะพี่ต้นน่ะตัวเราไม่มีอะไรสิ่งก็เทิงชงบุไม่ใช่เป็นแต่ไม่ได้สิ่ง ชาลุมยานเนี่ยมันไม่เอาไว้รู้เป็นเนี่ยมิมีจะอู้เรื่องอะไรอยากอยู่รู้สิจามุพี่อะไรพี่บาร์เลยยิ่งเชื่ออยู่ยาสีนั่นบุก้านี่กูยี่ปีดอตะขารีเอามาเจนเอามาเลยสิ่งที่ดีแค่บุสวยสีบุนิ่งชาจินสีบุอยากอาลุอัติการีจะเป็นเปลี่ยนซาลุเรสิ่งที่สีบุรู้เอ๋ยบาร์เลยก็มาแทนทันจินสุดดาวจินุก้าทูปาร์มีดีกูยาสีสีบุอเมียมาโซ อ่ะถ้าเอากูอยู่ในยารีพี่บาร์เลยถ้าเจ้าเลยบาดาดีดีก็ลูดีก็ยิ่งเชื่ออีด้วยสุดดาวนิ่งกูเนตจาราพี่บาร์เลยตอนนั้นยี่กูมองมาบ้านุปู่ยังไม่ยี่จอมบอดสักแก่ยี่พี่จ้ามุพี่ถ้าเอากูอยากเสียเช้าคนนี้เอาตัวว่าละนั่นสักคนยันนี่อีดีลีนั่งเงี้ยอาศิษย์มิวมาบาดาบ้านสมะยงจีดูดีดูดีกว่าสุยงบีโร่กบ้านยิ่งเชื่ออีด้วยสุดดาวยันนี่มาสุดดาวเกจ้าจิงก์ลูดีเอสักกูอารมณ์โซบีโซพี่ยี่ตะคุบพี่บาร์เลย อันนี้เราหน้าล่าจ้ามาปู่ยังไม่ยิ่งจอมบอดสักแก่งก์การีเนจีเนี่ยโรแมนคูเรียมาชีเดอชาดอลอาณาบูรณะนี่กูคริสต์มาสนี่เราคอนเสิร์ตกับมัวจาร์เอ็คมาอาซิซิมิโอกะอาคันนายเอเยจิมูอาคุโรชิมบิอาเกวาร์เนี่ยยิ่งเชื่ออีด้วยสุดดาวนี่เนี่ยตัวมาดูเรตันบูกูอาซิซิมิโอมาอัลลอนทูจาร์เอ็นีลันพิ้นด้วยสิเกจาร์เลยลูดาอาลงเย่วันวันสุดดาวเบจิมิชีเบเน ลูไรเงี้ยไม่มีรอยบาดาริยานัยสุดดาวนี้ไม่ใช่เป็นเนี่ยยิ่งเชื่ออีกว่าไม่ยานัยบูสุดากูตุยสิเกจาร์เลยเสมาเนี่ยสุดดาวนี้สุดากูลูไรเงี้ยนั่งนอนได้มานั่นเนี่ยสวาปิ้งเก่งเอาเลยสิเนี่ยรู้เลยแต่ฉันโตวันนี้เราไม่พยายามไปขอจินพี่เดลูจันโตสูนัยมาเลยสบิโรปอยฮามินิกะมัวจ้าเกวาร์เลยแต่ทางกูอยากกู้เสดตรงกูเนี่ยจันยวายละมาปอยฮามินิกะตะขาอุรบามาชีเดคริยานีจูเรมุสลิมีกู อาซิซิมิโอมาเปลี่ยนเพย์คอร์เกบีโร่อุรบามาเนียนเชียนยาชิสิบุสุดาวงเกจาวาตอนนั้นฉันยิ่งมองมาบ้างนู้นเนียนเชียนยี่ด้วยสวยนุ่ยนี่ยงเนี่ยมาลงลาวูเนียนเชียนยี่ด้วยจันโตเรสุดาวนี่ยาเรสุดาวอาคายมายงจีเรอุสุอพเวรีกบายบ่มาจันโตนั่งเงี้ยมาอเมียวมีอาชีบาร์เลยบาดาบ้างสุดูดีกว่าสุยงบีโร่สุดาวนู้นเรสิสันดากาเล ดีกรีมาส่วนปูปูบีโร่ดูว่าอะไรจะมุลาเมต้าจานีอภัยสักกูมาบาดาเดียมีอาเชนยนีโนเพลจิจางกูอันนี้เงี้ยสลับบีโร่เตรียมไปต่อมาพี่บ้านปกครองสิ่งที่วันนั้นเนี่ยลูกจำบูทับบีโบสิบวัยมันจะรีกูพิคอร์ดีส่งเช่นเดิม ปุ่ยยังมีชีฟรานซิสชินดุมยาฮาวาดิกามาพิจิตรลงงานชิมยาเพื่อนในทุกสงเกบีตัวหาอันยาจูเตอุซาบีบีพิอาบุตรคูเตอโรมามิอุมาเยาชินิจางเล็บชิปารีปุ่ยยังมีชีฟรานซิสก้าอควยอันนั้นเองวันเสาร์มุ่ยยิมยาซีเอคริยันสิวายกังซามยาพิจดาวินชิจางอุตรูอัตรีเบเกราวาคริยันมันิจายเอดาวินมาตะกี้จูลมิโอปงกาตัดดีตัวเรนตัวเพื่อปงซันตุนิจางแล้งอุปยาตายันตัวสุชิกานีปลุกชาวไลอัมเลสุราติชิตัวเรพิจาง ตัวสุริจามาพับชิบยันนี่เลยสุรากูตีมีเนตุริพิจารตัวสุริที่ยังมานั่งมาเมจังเก็บตีชาซีเอนักเวกันนี่เป็นลูกชาวไงอเมริกาสุรากูตีตุริพิจารีลูปุ่งฟรานซิสกามินจาเคราบชิบารีโอ้ยมิจิกาสิวายกังซอนวิโกตุริเอพเวซีรีตัวยี่จีเดสมพิจามิอาชายเอคอลีชิบิเมเลจารุสันสันไดมาวินน้ำยานเอตุลบไปคุยอาณาคุยวิบยันยี่จีจาวเชมพิอาเคราบชิบารี
ခရီးယန်မန်နေဂျာများအားသူတို့ရဲ့လုပ်ငန်းမှာအရေးပါပုံရတဲ့အလုပ်များအပါအဝင်သူတို့ရဲ့ကုမ္ပဏီမှာရှိတဲ့လူတိုင်းအားတာဝန်ပေးအပ်တဲ့အခန်းကဏ္ဍကိုဂရုတစိုင်စဉ်းစားပေးရန်ထည့်သွင်းစဉ်းစားရမှာဖြစ်ကြောင်းဖော်ကြောင်းလဲဆိုတော့ဖိယားရဲ့အမြင်မှာလူသားတဦးစီတိုင်းဟာအရေးကြီးတယ်လို့အရှင်သူမြတ်ကမိန့်ကြားခဲ့တာပါအပြိုင်ဆိုင်စီးပွားရေးလောကမှာဖျားသခင်ရဲ့နှုတ်ကပတော်အတိုင်းအသက်ရှင်နေထိုင်ရန်ခက်ခဲကြောင်းပုံရံမင်းကြီးဖရန်စစ်ကဝန်ခံခဲ့ပြီးသူကစီးပွားရေးလုပ်ငန်းရှင်များအားစိတ်ရှည်ဖို့နဲ့သူတို့ရဲ့ဆုံးဖြတ်ချက်ချတဲ့အခါမှာဖျားသခင်ကိုမေးပြီးလမ်းညွန်ပေးခိုင်းဖို့အားပေးတိုက်တွန်းခဲ့ပါတယ်ဆိုတာကိုရုံးမပို့သတင်းအရသိရှိရပါတယ်ပုပ်ဖရန်စစ်ဒီရောမမျိုးမှာရှိတဲ့စီဒီဆိုင်ဒီဇိုင်းကိုရုတ်တရက်အလဲပါချောင်ရောက်ချင်တဲ့ပုံရံမင်းကြီးဖရန်စစ်အရှင်သူမြတ်ဟာရောမမျိုးမှာရှိတဲ့တချင်းခွေဆိုင်ဒီဇိုင်းကိုအစ်စ်ပြန်လဲပြုပြင်ပြီးတဲ့နောက်မှာမထစ်မဖဲနဲ့သူကိုယ်တိုင်ဆိုင်ကိုအင်္ဂါနေ့ညနေပိုင်းမှာကောင်းချီးပေးဖို့တွားရောက်ခဲ့တယ်လို့ဗာတီကန်သတင်းတိုက်က Answer သတင်းဌာနကိုပြောကြားခဲ့ပါတယ်အဆောင်ပိုင်ရှင်ဟာပုံရံမင်းကြီးရဲ့တငယ်ချင်းဟောင်းဖြစ်ပြီးပုံရံမင်းကြီးမဖြစ်ခင်ကတည်းကရောမမျိုးကိုအလဲလာတဲ့အခါတိုင်းမှာပန်တီယိုနီယာနဲ့နေတဲ့အဲ့ဒီဆိုင်ကိုတွားခဲ့ကြောင်းသူက15မိနစ်လောက်နေခဲ့ပြီးဆိုင်ရှင်ကသူ့ကိုတိတ်ခွေပြားတစ်ခုပေးအပ်ခဲ့တယ်လို့အင်စာသတင်းဌာနမှဖော်ပြထားတာဖြစ်ပါတယ်ရွှေပြောင်းမိသားစုဝင်နဲ့မိခင်ဖခင်တွေဟာမာရီယာနဲ့စိန့်ဂျိုးဇက်ဖ်လို့သူရဲကောင်းတွေဖြစ်ကြတယ်လို့ပုံရံမင်းကြီးမိကြခြင်းတဲ့ရွှေပြောင်းနေထိုင်ရတဲ့ဒုက္ခသည်တွေနဲ့သူတို့ရဲ့မိသားစုများရဲ့ဖခင်များနဲ့မိခင်တွေဟာသူရဲကောင်းတွေဖြစ်ကြောင်းအရှင်သူမြတ်ကကြာသပတေးနေ့မှာဗာတီကန်မီဒီယာတခုရဲ့အင်တာဗျူးမှာမိကြခဲ့တာဖြစ်ပါတယ်။ဒီဖခင်တွေနဲ့မိခင်တွေဟာကျွန်တော်တို့ရဲ့သူရဲကောင်းတွေပါ။ဘာဖြစ်လို့လဲဆိုတော့သူတို့ကတာသမီတွေနဲ့မိသားစုကိုချစ်တဲ့စိတ်ကအသက်ကိုစွန့်စားရဲလောက်တဲ့တတ္တိတွေသူတို့ထဲမှာကျွန်တော်တွေးရှိခဲ့တယ်လို့အရှင်သူမြတ်ကမိန့်ကြားခဲ့တာဖြစ်ပါတယ်။မာရီယာနဲ့စိန့်ဂျိုးဇက်ဖ်တို့လည်းဟီရိုမင်းရဲ့အာနာနဲ့အကြမ်းဖက်မှုတွေကြောင့်ပြည်နှံတန်းခံရပြီးထွက်ပြေးတင်းရှောင်ခံခဲ့ရကြောင်းထို့အတူမိသူများအလေးမထားလက်လျူရှုခြင်းကိုခံခဲ့ကြရတဲ့နာကျင်မှုတွေမတရားမှုအခြေအနေတွေကိုရှင်သန်နေထိုင်ကြရတဲ့များစွာသောမိခင်ဖခင်တွေနဲ့မိသားစုများစွာဆစ်ရှောင်နေကြရတဲ့သူတွေဟာဥရောပနဲ့တခြားနိုင်ငံဆက်နေရာတွေမှာဝင်ခွင့်မပေးဘဲပြန်လည်ခိုင်းခံရတယ်လို့အရှင်သူမြတ်ပုပ်ဖရန်စစ်စ်က၎င်းထောက်ရှုချက်ကိုဝေမျှကမိကြခဲ့ပါတယ်ဆိုတော့ကိုအန်ဆာတဲ့အရာသိရှိရပါတယ်ကိုဗစ်ကာလအလုပ်လက်မဲ့ဖြစ်ခြင်းကြောင့်မိမိကိုယ်ကိုအဆုံးစီရင်သူများအတွက်ဆူတောင်းပေးကြရန်ပုပ်ဖရန်စစ်ဖိတ်ခေါ်ခြင်းတည်း။ပုပ်ရမင်းကြီးဖရန်စစ်အရှင်သူမြတ်ဟာဗာတီကန်မှာအပတ်စဉ်ဗုဒ္ဓဘုရားလူလူပရိသတ်နဲ့တွေ့ဆုံပွဲမှာမိကြားတာကတော့အလုပ်ပြုတ်ပြီးတဲ့အခါမှာအလုပ်လက်မဲ့ဖြစ်နေခြင်းကြောင့်မိမိကိုယ်ကိုတည်ချောင်းကြံစီကအဆုံးစီရင်ခဲ့သူများအတွက်၎င်းအနေနဲ့သတိရဆူတောင်းပေးကြောင်းလူလူပရိသတ်အားမွေကြားခဲ့ပါတယ်။ဒီကယောဂါဘီကာလမှာလူတော်များများအလုပ်ပြုတ်သွားတယ်ဆိုတာကျွန်တော်တို့သိထားပြီးဖြစ်တယ်။လူတချို့မှာသူတို့ရဲ့ဘဝခံနိုင်ရည်မရှိတဲ့ PR တွေကြောင့်မိမိအသက်ကိုတည်ချောင်းကြံစီရတဲ့အထိရောက်ရှိနေကြပြီးဒီနေ့သူတို့အယောက်စီတိုင်းရဲ့မိသားစုတွေကိုတတိယဆုတောင်းပေးစေချင်ပါတယ်လို့အရှင်သူမြတ်ကမိန့်ကြားခဲ့တာဖြစ်ပါတယ်အလုံးလမဲ့ဖြစ်ကစိတ်ပြည့်နေကြတဲ့အမျိုးသားအမျိုးသမီးတွေအပေါ်ခဏတာတိတ်ဆိတ်ငြိမ်သက်ပြီးသတိရပေးဖို့ဘာသာသူတွေကိုတိုက်တွန်းခဲ့တာလည်းဖြစ်ပါတယ်။ပုံရံမင်းကြီးကအစိုးရရဲ့အနေနဲ့လူတိုင်းရဲ့နေစဉ်စားသောက်နိုင်ခွင့်ရရှိစေရန်အခွင့်အရေးဖန်တီးပေးတဲ့အကြောင်းကိုလည်းထပ်မံမိကြားခဲ့ကြောင်းအင်ဆာသတင်းအရာသိရှိရပါတယ်။ဂျမစစ်စတီလူစီယာသနအောင်ပါရှင်။မင်္ဂလာပါရှင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ
်